တွဲဝင်တဲ့ CDM ဝင်နေတဲ့ပုံမှာအမတို့ဥပဒေပညာရှင်တွေနေနဲ့ဘာတွေများကူညီဆောင်ရွက်ပေးနေရလဲဗျ။အော်ဟုတ်ကဲ့ပါ။ကျမတို့ရှီကိုဒီအကူအညီလာတောင်းတဲ့အခါမှာအစိုးရဝန်ထမ်းတွေရှီကိုစာတွေအခုရောက်နေတယ်ပေါ့နော်။ Warning letter တွေရောက်နေတယ်။ CDM လုတ်တဲ့ဝန်ထမ်းတွေကိုဟိုဘယ်လိုခေါ့မလဲ။ယုံမြ мян တက်ပါ၊ချက်ချင်းတက်ပါပြောလို့ရှိရင်အကြောင်းမဲ့ခွင့်မြတ်ပြက်ကွက်တာတွေမလုပ်ပါနဲ့ဆိုပြီးတော့ပေါ့နော်ပြောလို့ရှိရင်လည်းအဲ့လိုစာမျိုးကလည်းတက်တက်ရောက်တယ်ပြီးတော့နောက်ထပ်တစ်ခုကကြတော့ပုံမှတွေပါပါလာတယ်ပေါ့နော်ဟိုဟိုဖွဲ့စည်းပုံဟိုအခြေခံဥပဒေပုံမှ26ကကြီအရာတို့ပြောလို့ရှိရင်နိုင်ငံဝင်တဲ့ဥပဒေပုံမှ161ကကြီ163ဖောက်ထုတ်ပြောလို့ရှိရင်နိုင်ငံဝင်တဲ့ဥပဒေပုံမှ10စလိန်တို့အရာဟိုအရေးယူမှာဖြစ်တဲ့အတွက်ပေါ့နော်မြ мян ယုံလာတက်ပါဆိုတဲ့စာရင်းနဲ့ warning letter တွေပြီးသွားလို့ရှိရင်ယာယီတာဝန်ကနေပြီးတော့ရက်ဆိုင်လိုက်တယ်ဆိုတဲ့စာရင်းနဲ့ကျမတို့အကူအညီတောင်းနေပါပြီအခုဟုတ်ကဲ့ဆိုတော့အမတို့ရောအဲ့ဒါတွေကိုဘယ်လိုများဖြည့်ရှင်းဖို့စဉ်းစားနေလဲဗျာအော်ဟုတ်ဟိုအမှန်တကယ် procedure အမှန်ဆိုရင်တော့နိုင်ငံဝန်ထမ်းဥပဒေအရာပေါ့နော်ဆိုလို့ရှိရင်ကျမတို့ဟာဝန်ထမ်းတစ်ယောက်ကသူက step by step ပဲသွားရမှာဒီ procedure ဥမာအော်ခွင့်နဲ့ပြက်ကွက်တာမျိုးရှိလာမယ်ခွင့်မဲ့ပြက်ကွက်တာမျိုးရှိလာမယ်ပြောရလို့ရှိရင်အဲ့လိုမျိုးပြက်ကွက်တဲ့အပေါ်မှာလဲတဖြည်းဖြည်းပေါ့နော်သူ့ကိုဟိုပြန်ပြီးတော့ဘာလုပ်လို့ရလဲဆိုတော့ဟိုစာနဲ့တတိပေးရမယ်ဟို warning letter ဥမာဟို3ချိန်ပေါ့နော်စာနဲ့တတိပေးရမယ်ပြီးရင်ဟိုလစာတွေရက်တာမျိုးတွေပြောရလို့ရှိရင်ညာဒူးကနေပြီးတော့ခစ်တာရက်ဆဲတာမျိုးတွေပြောရလို့ရှိရင်ဟိုလစာကိုရှော့ပလိုက်တာတို့ပြောလို့ရှိရင်တာဝန်ကနေပြီးတော့ယာယီရက်ဆိုင်နေတော့အဲ့လိုမျိုးတွေနဲ့ step by step ပြီးတော့မှအလုတ်ကနေပြီးတော့ယာဒူးကနေအရင်ထုတ်ပေးရမယ်ပြီးတော့မှအလုတ်ကနေထုတ်ရမယ်အဲ့တော့အဲ့လို step by step ပဲသွားရမှာပေါ့နော်ဒီလိုမျိုးဝန်ထမ်းတယောက်ကိုချက်ချင်းဒီလိုမျိုးအရေးယူမယ်ဒီလိုမျိုးပြစ်ဒဏ်ချမယ်ဒီလိုမျိုးဟိုဆောင်ရွက်မယ်ဆိုတာမျိုးကကြတော့ procedure အောက်နေတာပေါ့နော်ဟုတ်ဥပဒေဘောင်ကြော်နေတာပေါ့အခုသူတို့လုပ်နေတဲ့ဒီ notice warning စာတွေပို့တာတို့ပြီးရင်ညဘက်ပေါ့နော်ဆရာဝန်တွေစီတင်ဝင်တဲ့ဆရာဝန်တွေကိုလိုက်ပြီးလိုက်ဖမ်းတာတို့ဘာလို့อ่ะအဲ့တော့ဒီဒီဟာဒီလုပ်ရတဲ့ဒါဖွဲ့စည်းပုံအခြေခံဥပဒေတွေကလုပ်ရတယ်လားဆရာမဖွဲ့စည်းပုံအခြေခံဥပဒေတွေကလုပ်ရတယ်လဲမဟုတ်တလို့ဒီပြဋ္ဌာန်းဥပဒေတွေနဲ့လဲလုံးဝညှိညွတ်ခြင်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့ဝန်ထမ်းတယောက်ဟာဒီဟိုဒီလှုပ်ရှားမှုတစ်ခုမှပါလို့ပဲဖြစ်ဖြစ်ပေါ့နော်ဟိုတာမန်ခွင့်ပြတ်တာပဲဖြစ်ဖြစ်ဒီဝန်ထမ်းတယောက်ဟာရာဇဝတ်မှုကျွလွန်တာမဟုတ်ပါဘူးပြီးတော့လေဒါတို့ကကျမတို့ကဒါကိုအကြောင်းမဲ့ပြောနေတာမဟုတ်တလို့ဒါတွေကိုထုံးဖွဲ့ထားတဲ့စီရင်ထုံးတွေလည်းရှိပါတယ်အဲ့တော့ဒီဟာကိုရာဇဝတ်ကောင်ကြီးလို့ရာဇဝတ်သားတယောက်လို့မျိုးဟိုပြောရလို့ရှိရင်ဟိုလူဟိုဘယ်လိုခေါ်မလဲအခွင့်အရေးချိုးဖောက်ခြင်းခံရတယ်လို့မျိုးပေါ့နော်အဲ့လိုမျိုးဆောင်ရွက်နေတာကတော့ဥပဒေမဲ့ပါတယ်ဟုတ်ဟုတ်ကဲ့ဆိုတော့ဒါအခုဆိုလို့ရှိရင်နိုင်ငံတော်ဝမ်းမှာ CDM ဝင်နေတဲ့အစိုးရဝန်ထမ်းပေါင်းကလည်းမနေဘူးလေဟိုဆိုတော့သူတို့ကိုဆီမဘာအကြံပေးခြင်းလဲအခုလိုမျိုး notice စာတွေလာနေပြီ warning စာတွေလာနေပြီဆိုတော့ဥပဒေရှူတောင်းကနေပြီးတော့ဘာအကြံများပေးခြင်းလဲဗျဟုတ်ဥပဒေရှူတောင်းကနေအကြံပေးဖို့ကတော့အခုကာလမှာခက်ပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကိုယ်တိုင်နောင်မှပဲညကြရင်ဘာဥပဒေအစ်စ်ထွက်မလဲဆိုတာမသိလို့လေဆိုတော့ဥပဒေရှူတောင်းကအကြံပေးတာထက်ပေါ့နော်အခုဟို CDM လုံးနေတဲ့ဝန်ထမ်းနေရောဒီတခြားပေါ့เนาะပြည်သူလူထုอ่ะရောตั้วနေတဲ့ target ကိုရောက်ဖို့ဆိုတာက CDM ကိုဆက်လုပ်ဖို့ပဲကျမအကြံပေးချင်တာပေါ့เนาะ CDM ကိုဆက်လုပ်တဲ့အခါမှာတကယ်လဲထိရောက်တဲ့အတွက်ပေါ့เนาะအခုဆိုရင်ဟိုတတ်မှုရှိတဲ့ဝန်ထမ်းတွေဖြစ်တယ်ဆိုတာမျိုးတွေတောင်မှပဲသတင်းစာမှာစောင်းမားတွေနဲ့ပြန်ပြီးတော့ခေါ်တာတို့ပြီးွားလို့ရှိရင်ယာတူတူဖြေခိုင်းတာတို့လာစာတွေအတင်းတိုးပေးတာတို့ ਨੇ ပြန်ပြီးမှတ်လုံးပေးနေတာလေဟုတ်အဲ့ဒီအတွက်ကိုCDM ဆက်လုပ်ပါပြီးွားလို့ရှိရင်လုံုံစိတ်ချရတဲ့နေရာမှာနေပါပေါ့နော်ဝန်ထမ်းနိုင်ငံဝန်ထမ်းစီးမင်းဥပဒေအရဆိုလို့ရှိရင်ဒါဟာပြစ်မှုကျူးလွန်တာမဟုတ်ပါဘူးဟုတ်ဆိုတော့ကတစ်ဆက်သေးပေါ့အခုလိုမျိုးဟိုလူတွေကိုညဘက်မှာအင်ရှိကိုကားကြီးရက်လာပြီးစစ်သားရဲစင်းလာအဲခေါ်တာတွေကအဲ့ဒါတွေကဥပဒေနဲ့ညီရက်လာဥပဒေနဲ့ညီရက်လာဆိုတော့ကလေးဟိုတော့မင်းတော့တိပါပြီပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျမတို့ကဟိုဥပဒေနဲ့ညီတယ်မညီဘူးဆိုတာကောင်းစွာအိပ်စက်နိုင်လားဆိုတာမျိုးတွေပြောရလို့ရှိရင်ဟို main အမျိုးသမီးတယောက်ဆိုရင်အမျိုးသမီးတယောက်ရဲ့ဟိုလုံခြုံမှုပေါ့နော်ပြောရလို့ရှိရင်ကလေးတယောက်ဆိုကလေးတယောက်ရဲ့လုံခြုံမှုအဲ့ဒါတွေပေးနိုင်တယ်ကိုကိုကိုယုံကြည်မှုရှိနေတယ်ပေါ့နော်ကျမတို့ဟိုတကားဖွင့်ပြီးတော့အိပ်လို့ရနေတဲ့အခြေအနေကနေပြီးတော့ဟိုကိုယ်ဘယ်တော့တကားလာခောက်မလဲဆိုတဲ့ပုံစံမျိုးနဲ့အိပ်နေရတော့ဥပဒေနဲ့ညီမညီဆိုတာပြောစရာတော့မလိုဘူးပေါ့နော်ဟုတ်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒါပြီးခဲ့တဲ့
ရပိုင်းနေမှာဒါသတင်းစာရှင်းလင်းမွေးပေါ့သူတို့ MRTV ကနေပြီးတော့ဒါသတင်းစာရှင်းလင်းမွေးပဲလွှင့်တော့ဆိုတော့အဲ့သတင်းစာရှင်းလင်းမွေးမှာတစ်ချိန်လုံးပြောသွားတာသူဘာမေးခွန်းမေးလိုက်မေးလိုက်ဟုတ်ကျွန်တော်တို့ဥပဒေတိုင်းပဲလုပ်မှာပေါ့ဥပဒေကိုကျော်လွန်ပြီးကျွန်တော်တို့ဘာမှမလုပ်ပါဘူးဆိုတာပဲသူကတိတိကျကျဘာမှဖြစ်သွားတာမရှိဘူးအဲ့ဥပဒေပဲစကားပဲ깟ပြောသွားတယ်အဲ့ပုံမှာဥပဒေပညာရှင်တွေကဘယ်လိုပြောကျင်လဲဗျဟုတ်ကျမတို့ဒီဥပဒေပညာနဲ့အသက်မွေးမ်းကြောင်းပြုတဲ့ professional တွေအနေနဲ့ပေါ့နော်ဟိုဘလိုတောင်ခံယူချက်တွေဖြစ်နေလဲဆိုရင်ကျမဒါကျမတယောက်တည်းခံယူချက်လည်းမဟုတ်ပါဘူးဥပဒေနဲ့အသက်မွေးမ်းကြောင်းပြုတဲ့လူတွေအကုန်လုံးကအခုဆိုရင်ရှက်နေတဲ့အစဉ်ကိုရောက်ပြီပေါ့နော်ဘလိုရှက်နေတာလဲဆိုတော့ကိုယ်အာကိုတကြီးနဲ့လာမေးတဲ့ဟိုပြည်သူတယောက်အတွက်ကိုပေါ့နော်ကျမတို့မှာတိကျခိုင်မာတဲ့ဥပဒေဘောင်နေရဆိုတဲ့ဇကားမျိုးနဲ့ပေါ့နော်နိုင်ငံသားတယောက်ရဲ့ဥပဒေပါအခွင့်အရေးကိုကျမတို့အကာအကွယ်မပေးနိုင်လို့ကျမတို့တတ်တဲ့ပညာနဲ့နိုင်ငံသားတယောက်ရဲ့ဥပဒေပါအခွင့်အရေးကိုကျမတို့ highlight မလုံးနိုင်လို့အဲ့ဒီအတွက်ကိုတောင်ကျမတို့ကဒီဥပဒေပညာရှင်အနေနဲ့တခြားပြည်သူလူထုထက်တောင်ပို့ပြီးတော့အဆက်ရနေပါပြီဟုတ်ဟုတ်ကဲ့ဗျဆိုတော့ဒီ CDM movement ပေါ့နော် movement ကိုအောင်မြင်နေတယ်လို့ထင်လားဗျမပါဝင်ဝင်သေးတဲ့ဝန်ထမ်းတွေကိုဗာများပြောချင်လဲဗျအဲ့ဒါကတော့ကျမတို့ဒီဟောပေါ့နော်တခြားဟိုဆရာတွေဟိုဘယ်လိုခေါမလဲဥပမာပေးသလိုပေါ့နော်ကျမတို့ဟာဟိုအခုအမြင့်ဟိုဖြုတ်နေတယ်လို့ပြောမလားအမြင့်ဖြတ်နေတယ်လို့ပြောမလားအဲ့ဒီအခါမှာအဲ့ဒီခရီးကိုသွားဖို့ဆိုတာကျမတို့က CDM ဝန်ထမ်းတယောက်ဝန်ထမ်းတယောက်က CDM လုပ်တယ်ဆိုတာကျမတို့ကဓာတ်ခုတ်ရီတစ်ချက်ချင်းစီအတိုင်းပဲသွားနေတာပေါ့နော်ဆိုတဲ့အခါမှာဓာတ်ခုတ်ရီတစ်ချက်နှစ်ချက်သုံးချက်ကနေပြီးတော့တရားတစ်ချက်မြောက်မှာဒီအပင်ကလင်းလဲသွားမယ်လीဆိုတော့အဲ့လိုမျိုးပဲ CDM ဝန်ထမ်းပါလာခြင်းဟာအောင်မြင်လားမအောင်မြင်ဘူးလားဆိုတော့ဒီကြေညာချက်တွေတောင်းဆိုချက်တွေပြောလို့ရှိရင်မိကွန်းတွေမှာနားထောင်လိုက်ရင်ပဲ CDM အရန်အောင်မြင်နေလို့ CDM ကိုအရန်ကိုပြန်ပြီးတော့ဆွဲဆောင်ပြီးတော့မြှူဆွဲနေတဲ့အနေအထားတွေတွေ့ရတဲ့အတွက် CDM ကအောင်မြင်တယ်လို့ပြောလို့ရပါတယ်ဒါပေမဲ့အောင်မြင်တယ်ဆိုတဲ့အခါမှာကျမတို့မှာစံနှုံးတွေ၊ရာခိုင်နှုံးတွေရှိတဲ့အခါမှာအဲ့ဒီရာခိုင်နှုံးကိုရောက်ဖို့အတွက်တော့ဝန်ထမ်းတွေထပ်ပါလာဖို့လိုသေးတယ်ပေါ့နော်။ဟုတ်။ဟုတ်ကဲ့ဗျ။ဘာများထပ်ဖြစ်ပြီးတော့ပြောစရာရှိအောင်မလဲဗျ။ဘာထပ်ဖြစ်ပြီးပြောကြစီလေးလဲဆိုတော့အပြစ်မဲ့တဲ့ဟိုကျမကိုယ်တိုင်လည်းမြန်မာနိုင်ငံသားတစ်ယောက်ပဲပေါ့နော်။အပြစ်မဲ့တဲ့ပြည်သူဟိုလက်နက်မရှိတဲ့ပြည်သူလူထုတွေအကုန်လုံးအမြန်အေးချမ်းစေချင်ပါပြီ။ဟုတ်။ကျေးဇူးများတင်ပါတယ်ဆက်။ဟုတ်ကဲ့ပါရှင်။